ကျွန်ပေါ်မုံတို့ကကြဖြစ်ရင်းနေပဲမြန်မွန်ကြီးမဆက်လမတ်ကလိုရမနာအပြိုင်လမတ်ကလိုပါစေတဲ့ကျွန်တော်တို့1982ခုနှစ်မြန်မာနိုင်ငံသားဥပဒေပြဋ္ဌာန်းချက်မှာနိုင်ငံသားအတိုင်းဟာကျွန်တော်တို့ဒီနိုင်ငံသားအခွင့်အရေးကိုအပြည့်အဝခံစားခွင့်ရှိပါတယ်ဒီလိုအပြည့်အဝနိုင်ငံသားရဲ့အခွင့်အရေးကိုအပြည့်အဝခံစားရရှိနိုင်အောင်ကျွန်တော်တို့လောဘကဝန်ထမ်းတွေဒါဝန်ကြီးဌာနရဲ့လမ်းညွှန်မှုနဲ့ညီစီမံချက်ချပြီးတော့ဝင်ဆင်းဆောင်ရွက်ပေးလျက်ရှိပါတယ်တစ်ဖက်ကလည်းနိုင်ငံသားတွေဟာကျွန်တော်တို့နိုင်ငံတော်ရဲ့ဥပဒေပါတာဝန်များကိုထမ်းဆောင်ရမယ်နိုင်ငံတော်ရဲ့ဥပဒေတွေကိုယူတည်လေးစားလိုက်နာရမယ်ဆိုတဲ့ပြဋ္ဌာန်းချက်ရှိပါတယ်မြန်မာ့အမေရိကဘန်ဇာနာဖျင်းတဲ့ဘန်နီတာရှင်ပြင်းငိုင်မုံရှွမ်းနိဖေမုံချင်းမဆတ်လက်မတ်ကလောရလက်ပိုင်အပြိုင်လမန်ဖေမေဆုံရှိလငယ်ရရှိနေဒုက္ခထောင်းနကုကြောင့်ငယ်ကလောဝိုင်ရယ်နဲလမန်ကိုမြန်မာ့ဖျင်းနေဖေကလောရယ်မဆုံလန်ရယ်နာဖျင်းတဲ့ဘန်ခွန်နာမုံရှွာစနေဆိုင်မငါရှိဖေကလန်တာကလောအပြိုင်လမရယ်ခင်းကောရှိငယ်နေမြန်ပိုင်ပြင်ဝိုင်တန်ကောနာမုံတော်မတန်ဖျင်းမရယ်မွန်မီခင်ငါဒရမ်ဖေမူဂျင်းမဆာလင်မကလောယာဆလမ်ဆူမတ်ဝိုင်ရေအဲဒီခုံးဆဆမယူလမ်ငိုတကောအန်တင်ဒမပုံတင်ကောမင်းငမင်းငကောဂေယခကနာအန်တင်ကလောလေဝါနာဂျာကွန်ဖရတမ်ပရမ်နေဂေယကဲညဒေငင်ကောအလွိုက်ချလူကလောလာမကြုံမအန်ဒေလဝကနိဖေမကဂျေဂျူဒူမအယမတုတ်နာကောအယငိုင်ဂရောင်နဆမယူကောယန်လူကလောရှိအင်းနီမကေနောငါယအမတုတ်နာချန်ဒဂရောင်နနောလူကလောဝါလူမုကအယုံခါနော်ဂျွန်ဆန်ကငိုကရိုင်းကအဒမ်ဂျွန်တန်တမပွန်တင်ကလူစာရင်ငါရံကဂျုံမာနီမာခွန်ဆာခွန်မာအီအယုံကုံမန်တလေအီတကူလူစာရံကောမီကောန်တဲ့မပွန်တင်လူမကျော်တင်နန်ကမ်ကိုရှာငါနာဘုံလီလူနီမကရိုင်းငါမကျော်အယမတုနာဂရောင်းနာနော်လူဂရောရရံကောခက်နာရဲငိုနာ